ငါလီလန်စည်းပြန်လဲပေါ်ဆောင်မှုအတွက်ရင်းနှီးမြှုပ်နှံငွေလွှဲခွင့်မရသေးတာကြောင့်လုပ်ငန်းမစတင်နိုင်ပဲဖြစ်နေပါတယ်ဒီသတင်းကိုတော့ကြော်စရာပေးပို့ထားတော့ပါရှင် 2019年5月，台湾马内塞别的南郊加纳塔格亚的，那么阿比比三亚阿西米阿西，阿里兰西古边来阿康台跑步，印尼越南母的一段为了为乌克兰片的打仗，龙岩马萨的南队部的那么阿比比三亚阿西米阿西个，目前出来的片的托特特文阿比比古表白的。 အခုဒေါ်လာ30ပေါ့နော်အမေရိကန်ဒေါ်လာ30လွှဲပြောင်းခွင့်ကိုပြောင်းစုပ်ဝင်ကြိုတင်ပြထားတယ်ကျမတို့တင်ပြထားတာရှစ်လကြာပြီအခုချိန်ထိကျမတို့ပတ်စံတရားဝင်လွှဲပြောင်းခွင့်မရဘူးတကယ်တမ်းဆိုကျမတို့ရဲ့ငါးလေးလံစေရအမေရိကန်ဒေါ်လာ30ခုနှစ်ဆယ်အထိယင်းနှီးမြုပ်နှံခွင့်မြန်မာနိုင်ငံယင်းနှီးမြုပ်နှံမှုကော်မရှင်ကရထားတာပါဆယ်တန်းလက်ရှိမြေပြင်မှာယင်းနှီးမြုပ်နှံပြီးပါပြီဒီအ
အခက်မြမရေလုံငယ်အချက်ဆိုတာမျိုးဆောင်ဖို့နဲ့အညီကျမတို့အချိန်ဟုန်နဲ့ကျမတို့လှုပ်ဆောင်ဖို့ဒေါ်လာတန်း30ထပ်ပြီးရင်းနှီးမြှုပ်နှံဖို့လှုပ်ဆောင်တယ်တင်ပြထားတယ်ယနေ့အချိန်ထိကျမတို့အမေရိကန်ဒေါ်လာတန်း30ကိုတည်ရဝင်၈လကြာတဲ့အထိလွှဲပြောင်းခွင့်မရသေးပါဘူးပြီးခဲ့တဲ့ဇန်နဝါရီလလယ်ပိုင်းကတနင်္လာရီတိုင်းဒေသကြီးဝန်ကြီးချုပ်နဲ့ DBB တနင်္ထာနာတို့တည်တံ့တွေ့ဆုံရမှာမြမငါးစည်းကွက်တိုးတက်ဖို့အတွက်ဖိမ့်မြူကငါးလီလံစည်းကိုပြန်လဲအကောင့်ထဲပုံမဲ့အပြင်တဝယ်မျိုးမှာပါငါးလီလံစည်းတစ်ခုအကောင့်ထဲဖော်ဖို့ရှိတယ်လို့ပြောဆိုခဲ့ပါတယ်ဒီလုပ်ငန်းဆိုရင်ငါးလီလံစီတစ်ခုကတော့တစ်ခုရပါတော့ရှိတော့ရှိပြီးသားအဲ့ဒါကိုပြန်ပြီးတော့မှဟိုဆောင်ပိုကောင်းလာအောင်ကျွန်တော်တို့လုပ်မယ်ပေါ့နော်ငါးလီလံစီတစ်ခုကိုလည်းငါးလီလံစီဆိုငါကောက်တဲ့ time ပေါ့နော်အဲလီလံစီတစ်ခုလည်းကျွန်တော်လုပ်ဖို့တဝယ်မှာလည်းငါးလီလံစီတစ်ခုလုပ်ဖို့စီစဉ်ရှိပါတယ်ရှင်ပြီးခဲ့တဲ့2016ခုနှစ်စက်တင်ဘာလမှာပြုလုပ်ခဲ့တဲ့ငါးစည်းကွက်ပြန်လည်ဖော်ဆောင်ရေးနဲ့ရေလုံငန်းဖွံ့ဖြိုးတိုးတက်ရေးအလုပ်ရုံဆွေးနွေးပွဲမှာမြန်မာနိုင်ငံငါးစည်းကွက်ပြန်လည်ဖော်ဆောင်မှုအတွက်ဘုံလုပ်ငန်းစဉ်အဖြစ်လှုပ်ဆောင်ဖို့သဘောတူခဲ့ကြပေမဲ့အစိုးရအနေနဲ့အခုလက်ရှိအချိန်ထိအကောင်အထည်မဖော်ပေးတာဟာမေခွန်းထုတ်စရာဖြစ်တယ်လို့ဒေါ်ထေတီဝင်းကဆက်ပြောပါတယ်ကိုလာပိုင်း18ရက်နေ့မှာဘိမ်းမြို့မှာပေါ့နော်ဒီငါးစည်းကွက်ဖော်ဆောင်ရေးဆိုပြီးကျမတို့ပေါ့နော်ဟိုပြည်တော်စုဝင်ကြီးဟိုဒေါက်တာအောင်သူကိုယ်တိုင်တက်ရောက်ပါတယ်ဟိုဒီလွတ်တော်အမတ်တွေရောဒီတာဝန်ရှိသူတွေရောအားလုံးတက်ရောက်ပြီးတော့ဒီငါးလေးလံစည်းအကောင့်တွေဖော်ရေးဆိုပြီးကျမတို့ workshop လုပ်ပါတယ်ဟိုဒေတာကန်နေရဒီငါးလေးလံစည်းကိုပေါ်ပေါက်လာခြင်းတယ်ဒါပေမဲ့ဒီဒေတာမှာကြီးစိုးနေတဲ့လူတစုကငါးလေးလံစည်းပေါ်ပေါက်မှာကိုသူတို့တီကောင်စားတော့တယ်လို့တိတ်ကြောက်ပါတယ်ရှင်ဒါကိုအစိုးရသူတို့ကိုယ်တိုင်လည်းသူတို့နားနဲ့ကြားပြီးပြီသူတို့ကိုယ်တိုင်လည်းမျက်မြင်တွေ့ပြီးပြီဒါပေမဲ့သူတို့တွေအကောင့်ထဲမဖော်နိုင်တာကတော့ကျမတို့လည်းမတအားကြီးကိုအံ့ဩနေပါတယ်ဘာကြောင့်ဆိုတာလဲမြန်မာအပြည်ပြည်ဆိုင်ရာအဆင့်မီ90ကို2000ပြည့်နှစ်ကစပြီးမြန်မာ Featuring International Joint Venture Limited ကအကောင့်ထဲပေါ်ခဲ့ပြီးငါးလုပ်ငန်းဦးစီးဌာနက30ရာခိုင်နှုန်း Central Go International Company က60ရာခိုင်နှုန်းနဲ့ Asia Blue Line က10ရာခိုင်နှုန်းရင်းနှီးမြှုပ်နှံထားပါတယ်2001ခုနှစ်မှာစတင်လဲပတ်ခဲ့ပြီးတနှစ်ခွဲကြာပြင်းပြီးတဲ့နောက်ရနာခဲ့ရတာပါကျွန်တော်ကျော်စရာဝန်းပါခင်ဗျာ